Okay ဒါဆို unit 7က weather ရာသီဥတုနဲ့ပတ်သက်တဲ့စလုံးတွေအကြောင်းပေါ့နော် section A က weather conditions ဆိုတာကရှေ့နေတွေကိုခေါ်တာပေါ့နော်ရာသီဥတုရှေ့နေတွေတဲ့ဒီမှာဆိုရင် notice that it is very common to form adjectives by adding y အဲ့တော့ကိုစီမှာပေါ့နော်များသောအားဖြင့် noun စလုံးလေးရှိနေရဆိုရင်အဲ့ဒီစလုံးလေးကိုy လေးထပ်ပေါင်းလိုက်ရှင်အားဖြင့် adjective လေးပြောင်းတဲ့ပုံစံကပေါ့နော် common ဖြစ်တဲ့တွေ့နေကြပေါ့နော်အဲ့လိုလေးပြောင်းထားရှိရလို့ပြောထားအဲ့လိုမျိုးကဘယ်စလုံးတွေမှာအဓိကထားပြီးသုံးလို့ရတယ်ဆိုရင်များသောအားဖြင့်ပေါ့နော် weather conditions တွေရာသီဥတုနဲ့ပတ်သက်တဲ့စလုံးတွေမှာဒီပုံစံလေးကိုတွေ့ရလေးရှိရဥပမာဆိုရင်fog ဆိုရယ် noun လေးရှိရယ် muco ဆိုရယ် noun လေးရှိရယ်သူ့ကိုအနောက်ကနေ y လေးပေါင်းလို့ရှင်သူက foggy ဆိုပြီးတော့မှ to တော့ muco to ထပ်တော့ဒီလိုမျိုး adjective လေးရသွားတာပေါ့နော်ဒါကိုပြောရှင်တာဒါပေမဲ့ဒီမှာကကျတော့ fog y လေးတစ်လုံးပေါင်းနေဒါပေမဲ့လို့ fog ဒီနောက်ဆုံးစလုံးရဲ့ရှေ့မှာ o လေးပါနေတော့ g ကိုနှစ်ခါထပ်ပြီးတော့မှ foggy ဆိုပြီးဖြစ်သွားတာပေါ့နော်ဒါကnoun ကနေ adjective ပေါင်းတဲ့ပုံစံများတော့အဖြစ် weather conditions တွေမှာတွေ့ရလေးရှိရပေါ့နော်နောက်တစ်ခုက cloud ဆိုရှင်တိမ်ကိုပြောတာဒါဆိုရင်ရာသီဥတုရှင်တွေကတိမ်ထူတယ်လို့ပြောရှင်နေဆိုရင် cloudy ဆိုပြီးပြောလို့ရတယ် okay နောက်တစ်ခုကကျတော့ the cold ပေါ့နော်ဒါကတော့များသောအားဖြင့်တော့ဒီမှာ the cold အေးတဲ့ပေါ့နော် noun အနေနဲ့အောင်ရှင်နေဆိုရင် the လေးနဲ့ထည့်သုံးရတယ် the cold အေးတဲ့ဆိုတဲ့သဘောမျိုးသူရဲ့ adjective ကတော့ wine ပေါင်းစရာမလို cold အေးတော့ဆိုတဲ့စလုံးလေးနဲ့ရတယ်လို့ပြောထားတာဟုတ်ပြီဒါဆိုနောက်ထပ်တစ်ခုက ice ဆိုရှင်ရေခဲကိုပြောတာတကယ်လို့ရာသီဥတုရှင်တွေကလူရေတွေခဲလောက်အောင်အထီကိုမှအေးရဆိုရင် we can say it is icy ဖြစ်တယ်လို့ခေါ်လို့ရပါတယ်ဟုတ်ပြီနောက်ထပ်ကဒီမှာဆိုရင် noun ရဲ့ adjective လေးရဲ့ verb လေးရဲ့ပါထည့်ပေးထားတယ်ဥပမာ noun ဆိုတဲ့စလုံးလေးမှာ sun ပေါ့နော်နေဆိုရယ် sun ဆိုတဲ့စလုံးလေးရှိသူရဲ့ adjective နေတာတော့ဆိုရင် sunny လို့သုံးလို့ရပါတယ် sunny sunny နေတာတော့ဒါဆိုသူရဲ့ verb ကရောဘယ်လိုသုံးလို့ရမလဲပေါ့နော်ဒါဆိုရင် the sun is shining ဒါဆိုနေရတောက်ပနေတယ်တနည်းပြောရင်နေရတာနေတယ်ဆိုတဲ့သဘောပေါ့ the sun is shining လို့သုံးလို့ရတယ် shining ရဲ့အဓိပ္ပာယ်ကတောက်ပသည်ဆိုတဲ့သဘောကိုပြောရှင်တာ verb လေးပေါ့နော်ဒါဆိုနောက်တစ်ခုက wind ပါတဲ့ wind ကကြောင့် noun အနေနဲ့သုံးတာလေကိုပြောရှင်တာဒါဆိုသူရဲ့ adjective လေတိုက်တော့ဆိုရင် windy လို့သုံးလို့ရတယ်သူရဲ့ verb ကကြောင့် blow လေးနဲ့တွဲသုံးလို့ရတယ် for example the wind is blowing ဒါဆိုလေတိုက်ခတ်နေပါတယ်ဆိုတဲ့သဘောလေးပေါ့နော် blow က verb အနေနဲ့သုံးလို့ရပါတယ်နော်ပြီးဒါဆိုနောက်တစ်ခုက snow ကကြောင့် noun လေးသူကနှင်းကိုခေါ်တာ snow ဆိုတဲ့အဓိပ္ပာယ်လေးဒါဆိုသူရဲ့ adjective နှင်းကြတော့ဆိုတဲ့ adjective လေးကိုလုံးရှင်နေဆိုရင်သူရဲ့စလုံးက snowy လို့သုံးရတယ်ဒါဆိုသူ့ရဲ့ verb ကကြောင့်လေ snow ပါပဲတဲ့အဲ့တော့ဒီရာသီဥတုကနှင်းကြနေပါတယ်လို့ကိုကပြောရှင် it is snowing လို့သုံးလို့ရပါတယ်တဲ့ပြီးနောက်တစ်ခုက rain ပေါ့နော် rain ကကြောင့်မိုးကိုပြောတာ noun အနေနဲ့သုံးလို့ရတယ်အဲ့ဒီမှာ adjective အနေနဲ့မိုးရွာလို့ဆွတ်တယ်လို့ကိုကပြောရှင် wet လို့ပြောလို့ရတယ်လို့နောက်တစ်မျိုး rainy လို့လည်းသုံးလို့ရတယ်ဒီမှာတော့မပါဘူးပေါ့နော် rainy လို့လည်းသုံးလို့ရတယ် verb ကတော့ raining ပေါ့နော် it is rainy ဒါဒီလိုလေnoun ရဲ့ adjective ရဲ့ verb အနေနဲ့သုံးလို့ရတယ်လို့ပြောထားတာဟုတ်ပြီဒါဆိုရင် they are common word partners to describe weather conditions တဲ့အဲ့တော့ weather conditions တွေရာသီဥတုအခြေအနေတွေကို describe လုပ်တဲ့အခါမှာတွဲပြီးသုံးလို့ရတဲ့ word partners တွေဒါဆိုတစ်ခုနဲ့တစ်ခုတွဲသုံးရတဲ့စလုံးလေးတွေရှိရပေါ့နော်အဲ့တော့ for example ဒီမှာဆိုရင် it was very cloudy this morning အဲ့တော့ဒီမနေ့ကတော့ very cloudy တိမ်နေအရန်ထူရပေါ့နော် but the sun came out after lunch ဒါဆိုရင်ဒီမှာနေထွက်လာတယ်ဘာမှလို့ဆိုတော့နေထွက်လာတယ်ဆိုကိုက sun လေးနဲ့ came out သို့မဟုတ် come out လေးနဲ့တွဲသုံးရ the sun comes out or the sun came out သူရဲ့အဓိပ္ပာယ်က appeared ဖြစ်တာထွက်ပေါ်လာသည်ဆိုတဲ့အဓိပ္ပာယ်ဒီမှာကျတော့ after lunch တနေ့လည်စာစားပြည့်နောက်မှာ the sun came out ဒါဆိုနေထွက်လာတယ်လို့သုံးချင်တာဒါဆိုနောက်တစ်ခုက the accident happened in thick fog ဒါဆိုရင် accident ကဒီမတော်တဆမှုက happened ဖြစ်ခဲ့ဘယ်နေရာမှာလဲဆိုရင် thick fogဒါဆိုဒီ thick fog ရဲ့အဓိပ္ပာယ်က fog ဆိုတာကမြို့ကိုခေါ်တာ thick ဖြစ်တယ်ဆိုတော့မြို့ကအရင်ထူထပ်တဲ့အခါမှာဆိုဘာမှမမြင်ရတော့ဘဲနဲ့ accident ဖြစ်နိုင်တယ်ဒါဆိုရင် thick fog ရဲ့အဓိပ္ပာယ်ကမြို့ကအရင်ထူထပ်တယ်သို့မဟုတ် bad fog ပေါ့နော်မြို့ရဲ့အရင်ထူနေရဆိုရင် thick fog သို့မဟုတ် bad fog လို့သုံးလို့ရပါတယ်
Okay, that's right. Now to cook. We had some heavy rain at the weekend. That's right. Weekend ma through my heavy rain ရခဲ့တယ်။ဒီနေ့ပြောရင်မိုးရေချိန်အများကြီးရတယ်။မိုးတွေအများကြီးရွာခဲ့တယ်ပေါ့နော်။ heavy rain ရဲ့အဓိပ္ပာယ်က a lot of rain မိုးတွေအများကြီးရွာခဲ့တယ်ဆိုတဲ့အဓိပ္ပာယ်။သူ့ရဲ့ opposite စလုံးလေးကကျွန်တော် light rain ပေါ့နော်။ဒါဆိုရင်မိုးကအများကြီးမရွာဘူး။တစ်ပြိုင်နှစ်ပြိုင်ပဲတစ်ပေါင်းနှစ်ပေါက်ပဲရွာတာမျိုးဆိုရင် light rain သူနဲ့ဆက်ရှိဘက်က heavy rain မိုးတွေအများကြီးရွာတယ်ဆိုတဲ့အဓိပ္ပာယ်လေး။ပြီးနောက်တစ်ခုက there was a strong wind when we were on the boat a lot of wind ပေါ့နော်ဒါဆိုရင်လေတိုက်တယ်လေကပုံမှန်ချက်ပို့ပြီးတော့ပြင်းပြင်းထန်ထန်တိုက်တယ်လို့ပြောရှင် strong winds လို့သုံးရတယ်ဒီမှာကျတော့ there was a strong wind လေကအရင်ကမှပြင်းထန်ခဲ့တယ် when we were on the boat ငါတို့လေပေါ်မှာရှိနေတော့ကလေအရင်တိုက်ခဲ့တယ်ပေါ့နော် that means a lot of wind လေတွေအရင်တိုက်တယ်လေအရင်ပြင်းနေဆိုတဲ့သဘောပြောရှင်တာနောက်တစ်ခုက the wind has blown all the apples off the tree အဲ့တော့ blown ကကျတော့သူကတိုက်ခတ်တယ်တနည်းပြောလို့ရှိရင်မှုတ်ထုတ်တယ်ဆိုတဲ့ပုံစံမျိုးနဲ့လေသုံးလို့ရတယ်ဒီမှာကကျတော့ the wind has blown all the apples off the tree ဆိုအပင်ပေါ်ကပန်းသီးအကုန်ကျွေသွားအောင်လေကတိုက်ပလိုက်တယ်ပေါ့နော်လေကအရင်ပြင်းလို့နော်အပင်ပေါ်မှာရှိ apples တွေပန်းသီးအကုန်လုံးကအောက်ကိုပြုတ်ကျသွားအောင်သူက wind က blown လုပ်လိုက်တယ်တိုက်လိုက်တယ်ဆိုတဲ့သဘောကိုပြောချင်တာပါအဲဆိုနောက်တစ်ခုက it rained in the morning မနေ့ကမိုးရွာခဲ့တယ် but the sky was clear by lunchtime နဲ့အဲ့တော့ lunchtime ဆိုနေ့လယ်စာစားချိန်ရောက်တာနဲ့ sky ကောင်းကင်ရဲ့ကြည်လင်သွားတယ်တနည်းပြောလို့ရှိရင် no clouds ပေါ့နော်တိမ်ကြီးလည်းမရှိတော့ဘူးကောင်းကင်ရဲ့ကြည်လင်နေဆိုရင် the sky is clear ဆိုတဲ့စလုံးလေးနဲ့တွဲသုံးလို့ရပါတယ်ပြီးနောက်ဆုံးတစ်ခုလေးက it has been extremely cold today တဲ့အဲ့တော့ဒီနေ့ကextremely ဖြစ်တယ်ဆိုရင်အရန်ကိုမှအလွန်အကျူးပေါ့နော်အလွန်အကဲဖြစ်တယ်ဆိုတဲ့သဘောလေးသူကအနောက်ကနေ adjective လေးနဲ့တွဲသုံးလို့ရတယ်ဒီမှာက extremely cold လို့သုံးထားတော့အလွန်အကျူးပဲအရန်ကိုမှအေးတယ်ဆိုတဲ့သဘောကိုပြောရှင်တာAlso, we can also use extremely hot. That's what အရန်ကိုပူတယ် or extremely windy. လေအရန်ပြင်းတယ်ပေါ့နော် extreme ဖြစ်တယ်အရန်ပြင်းထန်တယ်ဆိုတဲ့သဘောကိုသုံးချင်တာပါနော် Okay, that's why section B လေးကကျတော့ rain and storms ပေါ့နော်အဲ့တော့မိုးနဲ့မုန်တိုင်းတွေအကြောင်းနေAnd then for heavy rain အဲ့တော့မိုးရေချိန်အရန်များတဲ့အခါမှာ we often use the buff pour ပေါ့နော်အဲ့တော့မိုးကအရန်ရွာတယ်လို့ပြောချင်တယ်ဆိုရင် pour ဆိုရယ် buff လေးနဲ့သုံးရတယ် For example pour with rain ပေါ့နော်ဒါဆိုရင် तू ကမိုးကဒီအရန်များတယ် it is pouring with rain မိုးအရန်ရွာနေတယ်မိုးရေချိန်အရန်များတယ်ဆိုပြီးတော့ pour လေးနဲ့ rain လေးနဲ့တွဲပြီးသုံးလို့ရပါတယ် it is pouring with rain ဆိုရယ်ပုံစံလေးသုံးလို့ရတယ် and for short periods of light or heavy rain တကယ်လို့မိုးရေချိန်ကအရင်မများဘူးအချိန်ခဏလေးအတွင်းမှာပေါ့တနည်းပြောရင် light ဖြစ်ပြီးတော့မှ light ဖြစ်တယ်ဆိုတာကမိုးအရင်မများပဲနဲ့ခဏတစ်ဖြုတ်ပဲတစ်ပေါက်နှစ်ပေါက်ပဲရွာသွားတာမျိုးတော့မဟုတ် heavy rain ပေါ့နော်မိုးကဒီ heavy rain ရွာတယ်မိုးရေချိန်များတယ်ဒါပေမဲ့အချိန်ခဏလေးပဲ short periods ပဲရွာသားရယ်ဆိုလို့ရှိရင်တော့ shower လို့သုံးပြီးပြောလို့ရပါတယ် we use the noun shower ပေါ့နော်ဒါဆိုရင် rain shower လို့ပြောလိုက်လို့ရှိရင်မိုးကအကြာကြီးမရွာဘူးခဏလေးပဲမိုးများရင်လည်းခဏလေးနဲ့တိတ်သွားတယ်မိုးနည်းလို့ရှိရင်လည်းခဏလေးနဲ့တိတ်သွားတယ်ဒီလိုရှင်နေမျိုးမှာ shower rain shower လို့ခေါ်လို့ရပါတယ်နောက်တစ်ခုက a storm is heavy rain with strong winds အဲ့တော့မုန်တိုင်းလို့သုံးလိုက်လို့ရှိရင်เนาะ storm ကကျတော့ heavy rain မိုးတွေအများကြီးရွာတယ် with strong winds ဒါဆိုလေကလည်းအရန်ကိုတိုက်တယ်ပေါ့เนาะဒီလိုရှင်နေမျိုးကိုမုန်တိုင်း storm လို့ခေါ်လို့ရတယ်Okay, so it's poured with rain this afternoon. အဲ့တော့ဒီရဲ့နေ့လည်ခင်းတုန်းက it poured with rain အဲ့တော့မိုးရွာခဲ့အရန်ပေါ့နော်မိုးရေချိန်အရန်များတယ်မိုးတွေအများကြီးရွာတယ်တနည်းပြောလို့ရှိရင်တွန်းချလိုက်တယ်လို့ကိုမိုးရွာတယ်ဆိုရယ်သဘောနဲ့ poured with rain လို့သုံးလို့ရတာပေါ့နော်ဒီနေ့နေ့လည်တုန်းက it poured with rain မိုးတွေအများကြီးရွာခဲ့တယ်ဆိုတဲ့သဘောလေးပြောချင်တာဒါဆိုနောက်တစ်ခုက look ကြည့်ပါဦးနဲ့ it is really pouring with rain now နဲ့ဒါဆိုအခုအချိန်မှာ it is really pouring with rain ဒါဆိုမိုးတွေကအရန်ရွာနေအဲ့လိုကိုကပြောချင်တဲ့အခါမှာ pouring with rain မိုးတွေအရန်ရွာနေလို့သုံးလို့လည်းရတယ်လို့ it is really pouring now ဆိုရင်သူရဲ့အဓိပ္ပာယ်ကလည်းပဲမိုးတွေကအရန်ကိုမှရွာနေရဆိုတဲ့သဘော pouring ဆိုပြီးတော့တစ်လုံးနဲ့သုံးလိုက်ရတယ် pouring with rain ဆိုပြီးတော့သုံးလိုက်လည်းရတယ်ပေါ့နော်ဒါကိုပြောထားတာAnd then another cool guy, we had a couple of heavy or light showers this morning. That's right, light showers တို့ heavy showers တို့ပြောလိုက်မယ်ဆိုရင်မိုးကရွာတယ်များသည်ဖြစ်စေနည်းသည်ဖြစ်စေအချိန်ခဏလေးအတွင်းမှာပဲတိတ်သွားတဲ့မိုးကိုheavy showers သို့မဟုတ် light showers လို့သုံးလို့ရတယ်ဒီမှာဆိုရင် this morning ဒီမနေ့ကက we had a couple of heavy showers ဆိုရင်မိုးကဒီအများကြီးရွာတာခဏပဲနဲ့ရက်သွားတယ်မိုးရေချိန်အများကြီးရွာခဲ့တယ် or light showers ဆိုလို့ရှိရင်မိုးကခဏလေးနဲ့တိတ်
သွားတယ်အရင်ကြီးလေးမများဘူးပေါ့နော်ဒီလိုမျိုးပြောရှင်းတာပါ a couple of ဆိုတာကနှစ်ခုကိုပြောတာ couple လို့သုံးလိုက်လို့ရှိရင်နှစ်ခုဆိုတဲ့အဓိပ္ပာယ်ဒီမှာကြောင့်မိုးကနှစ်ခါဆက်တိုက်ရွာတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒါကိုပြောရှင်းတယ်ခင်နောက်တစ်ခုက a period of hot weather sometimes ends with a thunderstorm ဒါဆိုရင်ရာသီဥတုကအရင်ပေါ့နော်ပူနေတဲ့ဒီရာသီဥတုရှိရဲ့ရှင်နေကတဲ့ it can sometimes ends with a thunderstorm တခါတလေမှာဆိုရင်ဗာနဲ့ဒီအဆုံးသက်လဲဆိုရင်မိုးကြိုးမုန်တိုင်းနဲ့ thunderstorm ဆိုတာကမိုးကြိုးမုန်တိုင်းနဲ့အဆုံးသက်နိုင်ပါတယ်ဒီနည်းပြအရန်ပူလွန်းလို့ပေါ့နော်မိုးကြိုးမုန်တိုင်းနဲ့ဖြစ်တာမျိုးဖြစ်နိုင်တယ် and then first it becomes very humid အဲ့တော့ပထမအဦးဆုံးအနေနဲ့အဲ့ဒါကအရန်ကိုမှ very humid ဖြစ်လာမှာရာသီဥတုက humid ဖြစ်လာရဆိုရင် the air feels very warm and wet ပေါ့နော်အဲ့တော့ဒီလေထုတွေကအရန်ကိုမှပူနွေးပြီးတော့မှဆူထိုင်းထိုင်းဖြစ်တာပေါ့နော်အဲ့ဒါမျိုးကို humid ဖြစ်တယ်လို့ခေါ်တာအဲ့တော့ဒါဆိုရင်ပထမဦးဆုံး the weather becomes very humid ရာသီဥတုက humid ဖြစ်လာတယ် and then you hear thunder အဲ့ဒီနောက်မှာတော့ thunder ကိုစပြီးကြားရတယ် thunder ဆိုတာကမိုးကြိုးတွေစပြီးကြားရတယ် and see lightning အဲ့ဒါပြီးလို့ရှိရင်မိုးကြိုးတွေမကဘူးလျှက်စီးလက်တာပါ lightning ဆိုတာလျှက်စီးကိုခေါ်တာလျှက်စီးတွေကိုမြင်ရတယ်တဲ့ and it is followed by heavy rain အဲ့ဒါပြီးလို့ရှိရင်နောက်ကနေပါဆက်ပြီးလိုက်လာတယ်ဆိုရင် heavy rain မိုးတွေအများကြီးဆက်ပြီးတော့ရွာချတယ်လို့သူကပြောထားတာเนาะ okay now so in section C ကကျတော့ temperature ဆိုတာက how hot or cold it is ပေါ့နော်အဲ့ဘယ်လောက်အေးလဲဘယ်လောက်ပူလဲဆိုရယ်အပူချိန်ကိုတိုင်းတာတာကို temperature လို့ခေါ်တာပေါ့နော်အဲ့တော့ဒီမှာဆိုသူကပုံလေးနှစ်ပုံပြထားတယ်ပထမအဆုံးပုံက40 degree Celsius ဒါဆိုရင်တေချာပေါက်40 degree တောင်ရောက်နေပြီဆိုအရန်ကိုမှပူတဲ့အပူချိန်ဖြစ်နိုင်တယ်ပေါ့နော်ဒီဘက်ကညာဘက်ကဟာဆိုတော့ပြောင်းရင်10 degrees below 0ဒါဆို0ရဲ့အောက်ကို below ဆိုတာအောက်ကို10 degree တောင်ဆင်းသွားတယ်တနည်းပြောရင်minus 10 degrees သို့မဟုတ်10 degrees below 0လို့ပြောလို့ရတယ်ဒါဆိုရာသီဥတုရှင်တွေက maybe အရင်အေးတဲ့အရှင်တွေကိုရောက်သွားပြီပေါ့နော် freezing ဖြစ်တဲ့အရှင်တွေပေါ့နော်ဒါဆိုတော့ဒီမှာဒီ temperature လေးတွေကိုသူကနှိုင်းယှဉ်ပြထားတယ်ပထမအဆုံးအရန်ကိုမှပူနေတယ်လုံးဝ extremely hot ဖြစ်နေရဆိုရင်ကိုက violent လို့သုံးလို့ရတယ် if the weather is violent hot ဒါဆိုရာသီဥတုက violent hot ဖြစ်နေရ extremely hot ဖြစ်တယ် very hot ပေါ့နော်အရန်ပူတယ်ဆိုရရှင်နေအဲ့ဒါပြီးလို့ရှိရင်သူထက်နည်းနည်းလေးရော့သွားတယ်ဆိုရင် hot ပေါ့နော်ပူတယ်လို့သုံးလို့ရတယ်ဒါဆိုရင် hot တဲ့တဖြည်းဖြည်းတစ်ဆင့်နှိပ်သွားတာက warm ပေါ့နော်ပူနွေးတာ hot လောက်ကြီးမပူဘူးဒါပေမဲ့ပူနွေးတဲ့အရှင်တွေတော့ရှိရပေါ့ဒါဆိုပြီးရင်ဂျားထဲမှာရှင်နေတာပူတာလည်းမဟုတ်ဘူးအေးတာလည်းမဟုတ်ဘူးဆိုရှင်တော့ not very warm အရင်ကြီးလည်းမပူဘူးတနည်းပြောရရင်cool ဖြစ်တယ်ပေါ့နော်အေးတယ်သူရဲ့အဓိပ္ပာယ်ကပူလည်းမပူအရင်မပူအေးတာလည်းမဟုတ်ဘူးဂျားထဲကရှိရ cool ဖြစ်တယ်သို့မဟုတ် not very warm လို့သုံးလို့ရတယ်ဒါဆိုရင်သူ့ထက်ပိုပြီးတော့အေးတဲ့အရှင်တွေဆိုရှင်တော့ cold ဖြစ်တယ်လို့သုံးလို့ရတယ်ဒါဒီဥရုကအရင်အေးရဆိုရှင်နေပေါ့နော် cold ဖြစ်တယ်လို့သုံးလို့ရတယ်Okay အဲ့ဒါပြီးလို့ရှိရင်နောက်တစ်ခုကကျ chilly ဖြစ်တာ chilly ကကျ cold နဲ့ level လေးတူတာပေါ့သူကကျ အေးစိမ့်စိမ့်ဖြစ်တယ်ဆိုရယ်ခံစားချက်ကိုပေးတယ်ဆိုရင် chilly ဖြစ်တယ်လို့သုံးရတယ်နောက်ဆုံးအရင်အေးတယ် very cold extremely cold ဖြစ်တဲ့အရှင်တွေကတော့ freezing ပေါ့နော်အေးခဲနေတာပဲဆိုတဲ့အဓိပ္ပာယ်ပေါ့နော် Okay ဒါဆိုရင် language help လေးသူကဒီမှာပေးထားပါတယ်အဲ့တော့ cool can either mean slightly cold in a negative way အဲ့တော့ cool လို့ပြောလိုက်လို့ရှိရင်သူကအေးတဲ့ဘက်ကနေပြီးကြည့်မယ်ဆိုလို့ရှိရင်ပေါ့နော်နည်းနည်းလေးတော့အေးတယ်ဆိုတဲ့အရှင်ကြီးပေါ့နော် slightly cool slightly cold ဖြစ်တယ်နည်းနည်းလေးတော့အေးတယ်မကောင်းတဲ့ဘက်ကနေအတိတ်ပဲအနေနဲ့ကြည့်မယ်ဆိုရင် example we have had a cool summer ဒါဆိုသူရဲ့နွေရာသီမှာနောက်မှရာသီဥတုကနည်းနည်းလေးတော့အေးနေရယ်ဆိုရင်မကောင်းတဲ့ဘက်ကနေလေအဲ့လိုသုံးလို့ရတယ် or ဒါမှမဟုတ်လို့ရှင် slightly cold in a pleasant way အဲ့တော့ positive ဘက်ကနေလေ cool ကိုသုံးလို့ရတယ်သူရဲ့အတိတ်ပဲကတော့အေးသွားစေတယ်ဆိုတဲ့အတိတ်ပဲမျိုးပေါ့ slightly cool ဆိုတော့နည်းနည်းလေးပို့ပြီးတော့အေးတယ်ဆိုတော့သူမျိုးပေါ့နော်in a pleasant way ဆိုတာကောင်းတဲ့ဘက်ကနေအေးတယ်လို့လည်းခံစားလို့ရတယ်လို့အဲ့ဒီအေးအောင်မကြိုက်တဲ့ဘက်ကနေဆိုတော့နည်းနည်းရာသီဥတုချက်အေးတယ်ဆိုရယ်ခံစားချက်ကြီးရနိုင်တယ် for example the water in the pool was lovely and cool အဲ့တော့ maybe ပူးရဲ့ကရေကန်တွေကရေတွေက lovely ကောင်းနေ and then cool ပေါ့နော်အဲ့တော့နည်းနည်းအေးစိမ့်စိမ့်လေးဖြစ်တယ်maybe ပူနေတဲ့အချိန်မှာဆိုရင်တော့ cool ဖြစ်တာကကောင်းတယ်ဆိုရယ်ပုံစံဖြစ်နိုင်တာပေါ့နော်ဒါကိုပြောချင်တယ်ဒါဆိုရင်နောက်တစ်ခုက mild is often used in a positive way to describe weather that is not as cold as usual အဲ့တော့ mild ကကြောသူကတနည်းပြောလို့ရှိရင် not cold or not warm ဆိုတဲ့အဓိပ္ပာယ်မျိုးပူလည်းမပူဘူးအေးလည်းမအေးဘူး to describe the weather that is not as cold as usual ပေါ့နော်အဲ့တော့ပုံမှန်ထက်စားလို့ရှိရင်မအေးတဲ့အချိန်ပုံမှန်လောက်ကြီးမအေးဘူးပေါ့နော်သူက positive ဖြစ်တဲ့စလုံးလေးရာသီဥတုကအရင်လိုကြီးပုံမှန်လိုကြီးမအေးဘူးနေလို့ထိုင်လို့ကောင်းတဲ့ရာသီဥတုအချိန်မျိုးဖြစ်တယ်ဆိုရင်
mild ဖြစ်တယ်လို့သုံးလို့ရတယ် for example it has been a mild winter ဒါဆိုရင် winter ဆိုရင်မဲ့သူကရာသီဥတုရှင်တွေက mild ဖြစ်တယ်ဆိုရင်ဆောင်းရာသီမှာနောက်မှအရင်ကြီးအေးတဲ့ဘက်ကိုမသွားဘူးပေါ့နော်ပုံမှန်နေလို့ထိုင်လို့ကောင်းတယ်ဆိုတဲ့သဘောပြောရှင်တာပါ okay